ကောင်းဖို့အတွက်စိတ်ကောင်းလေးထားညံပြညာဝရိယနဲ့မလျှော့တော့လုံလာကိုမှန်ကန်စွာအပေါင်းချပြီးတိဆောက်ရမှာကဘွားတကယ်ကိုရှုပ်ထွေးတဲ့ဘွားဒီနေ့ပြည့်ရင်နောက်တစ်နေ့ငါတို့ပန်းနိုင်မရောက်သူရွေးပါဖြစ်ဖြစ်ရှစ်တို့လို့ဆက်ပြီးသွားရမှာဒါကဘွားကန်ချောင်းတိုင်းပြန်တန်းနဲ့ခကြီးမှာကန်စိုးတာကောင်းဖို့အတွက်စိတ်ကောင်းလေးထားညံပြညာဝရိယနဲ့မလျှော့တော့လုံလာကို